你妈催你喏，来，三来个啊，你阿东要不就弄来催你呀？你要叫不啦？这谁用的吧？比格拉斯比我差的，他你要个谁用的？我问过伢的，偷渡呗，小兵在哪里嘛？那边 sky 来个差了的，啥的看嘛？所以你呀，骗我都伢的，那个来酒的都差的，来个你也加了有嘛？喏，你酒的骗咱表，你要不都伢的？哎喽，你要啊？你喏，你 glass wall 3mm 啊，透气的 glass wall 加不啦的看嘛？60°扫描加不啦的？叫来的是 87啊，transmit 路话嘞，瓦巴塞啊 transmit 路的，4巴塞啊 reflect 路的，8巴塞啊来 reflect 路话啦，皮的。那不然说，老 heat 喏，transmission 呢不得的，不老巴塞的啊 reflect 路的是话旁边啦，皮的。那哎，你这玻璃啊，去看比了嘛，hydrosonic heat 啊，immediate 一个秒钟呢，PCR CA TS minus TA 把话 as well 你妈听的都嘛皮的。那 PCR 说 real heat emission 就 CR 2x5啊，说 flow out 啊，1x5啊 flow down 啊。那个，我把那个，好的是那 heat flow，哎，你干嘛说 air 了？air 要一边的 surface。S 加 W 加 immediate surface，第一切的亚巴的水，那还有说那啥 heat transmission equipment 呢，把这路，喏，都要 particular 的配套拿起来。哎，然后哎，亚巴的水 C A 啥啊，T S 嘛那 T 包括 M，哎路呗，哎嘛 P R R 嘞巴的数嘞水，delta A E T S 包括 four 嘛那 T A 包括 four，要 delta 啊，Stephen Boltzmann constant (5/6)7(10)^8 嘛那 eight。伊阿落伊咪得，所以你讲是要摆来，打摆了水，那 heat transmission equipment 呢，不是得交下来去的，喏，哎，那不是路喏，heat transmit 不路路的是话哦，喏，那木那爆炸都崩来多变嘛，不咯？哎，那都包，我们说那黑给，那黑给也老少黑。Through a north facing glass，那你要拍个屋里的嘞，然后离 glass 盖，哎，盘里边吧。喏，起不了个，手中嘞起不了，也是嘞，哎，那对阿没，白老话对阿没，就来嘛对阿没，哎，就来嘛，所以哎哩，喏，window 啊，5.9米，height，5.2米，from bottom，那 window 啊，不啦，所以5.9米，阿没事嘞。啊，跑到湾里边了嘛，5.9米大细的，哎，路温度又细的，哎，路细的看嘛，所以喏，因为当我不如被到的时候，transmitter 噶5.7米是细的，一噶5.4米大细的，要 transmitter 噶5.7米是。U 倍路啊，4.4.4。那贝塔的哈是 U 来拉嘛，所以 daily irradiation A 外 U 来拉，
လာလိုက်ကိုနေစွိုင်းငွေတွေဘယ်လောက်ကြတယ်ပြုတယ်ဆိုတော့အဲ့ဒီ data တွေကိုလည်းเนาะယူလို့ရတယ်အဲ့ဒီကဘာလာလိုက်မှာဆိုရင်เนาะဇူလိုင်လမှာဆိုရင် irrigation ကဘယ်လောက်ရှိလဲဆိုရင် 8.3 8.3 megajoule/dm² ဒါဆိုရင်ဇူလိုင်မှာရှိတဲ့ irrigationအဲ့တော့ vertical wall facing node ဟာ hv ဒါမို့အဲ့ဒီဒါမို့က 12/87 megajoule per meter square နောက်တစ်ခါဘောကရှိတ်တက်လုပ်တယ်အဲ့ဒါဆိုရင်တော့ HVS က 12/67 megajoule per meter square အဲ့တော့ဇူလိုင်ရဲ့ maximum temperature ဒါတော့ Australia ကတော့ဇူလိုင်မှာဆိုရင်ဒါစောင်းရာကြီးရောက်နေတော့ဗောလေဘာမှဒီမှာတော့ဇူလိုင်ကတော့မိုးရာကြီးပေါ့เมซิมัมเทมเพเรเจอร์ซิสเซมบัว 80 ซินดิเกตนาวมินิมัมเทมเพเรเจอร์ญาติจะတော့ยังเอล่ะอะ 6.5 ดีซินดิเกตดีอัจฉะดิชื่อนะดีอัจฉะดิชื่อเนี่ยတော့ดีอปูก็นี่ပြောမြောက်ဖက်ကိုဥတည်နေတဲ့เนาะຫມາຈັກကနေပြောအပူကိုဘလောက်အိမ်ထဲကိုဝင်မလဲဆိုတာတွေ့မယ်တွေ့တဲ့ခါမှာဆိုရင်ဇူလိုင်လအတွက်တွေ့မယ်တွေ့တဲ့ခါမှာเนาะဝင်းဒိုးကဘလောက်ရှိလဲဆိုရင် 0.9 မီတာအမြင့်ရှိတယ် 0.2 မီတာဘော်ဒုံကရှိတယ် eve ကတော့ 0.8 မီတာရှိတယ်အဲ transmitted value ကเนาะအပူဖြတ်သန်းတဲ့ gain က 0.76 ရှိပြီးတော့သူ့ရဲ့ u value เนาะအဲ့ဒါကဘာလဲဆိုရင်အပူဖြတ်သန်းပူ gain အဲ့ဒါ 6.5 ရှိတယ်အဲ့တော့ July လမှာ irrigation ဆိုရင် 8.3 megajoule per meter square ရှိတယ်အဲ့ဒီခါမှာဆိုတော့အဲ့ဒီမှာရှိတဲ့เนาะဖြတ်အပူဖြတ်သန်းတဲ့ပမာဏเนาะဘလောက်ဘလောက်ရှိလဲဆိုရင် 12.87 megajoule per meter square ရှိတယ်အဲဝေါ်မှာရှိတ်လုပ်ထားတဲ့ခါမှာဆိုရင်တော့ 12.67 မီဂါယုတ်ဒေးမီတာစကွဲရှိတယ်။ဇူလိုင်လအတွက်အမြင့်ဆုံးအပူချိန်ဒီ 16.8 ဒီဂရီစင်တီဂရိတ်ရှိပြီးတော့အနည်းဆုံးကတော့ 16.5 ဒီဂရီစင်တီဂရိတ်ရှိတယ်။အဲ့လိုရှိတဲ့အချိန်မှာဆိုရင်ဘလောက်အပူသွားလဲဆိုတာကိုတွေ့ရမယ်။အဲ့တော့ဆက်စားရင်းမှာနော်အပူကိုဘလောက်ဝင်းဒိုးကိုဖြတ်ပြီးတော့သွားလဲဆိုတာတွေ့မယ်။ Daily Heat Gain Through Window ဝင်းဒိုးဖြတ်ပြီးတော့မှ heat gain ကိုတွက်မယ်အဲ့တော့ QWG ဒါဒီ HVS percentage glass multiply transmitted အဲ့တော့အဲ့မှာဝင်းဒိုးဖြတ်ထားတဲ့အပူပမာဏကဒီ HVS ကပါစနစ်ဂလပ်စ်ရဲ့ transmitted ကိုတွေ့ရမယ်အဲ့တော့ shading လုပ်ထားတဲ့ window HVS ဘာလို့ဆိုရင် window မှာเนาะ size shade နဲ့ shade ထားเนาะကာထားလားအဲ့တော့အဲ့လိုဟာမျိုး size shade လုပ်ထားတဲ့ window မျိုးအတွက်ကတော့ဘာလဲဆိုရင် HVS ကဒီမှာပေးထားတာ 12/67 ရှိတယ် glass ကဘယ်လောက်ရှိလဲဆိုရင် glass ကเนาะ 90% glass ရှိတယ်အဲ့ဝင်းဒိုးကနော် glass က 90% glass နော် 90% glass ရှိတဲ့ percentage 0.9 ဒီက transmitted value ကဒီမှာပေးထားပြီလား 0.76 ဒါအကုန်လုံးထားပြီးတွက်တဲ့ခါမှာ QWG စီ 8.67 megajoule per meter square ရမယ်ဒါဘာလဲဆိုရင်ဇူလိုင်လမှာရှိတ်လုပ်ထားတဲ့ window အဲ့လိုရှိတ်လိုက်ဝင်ထားတဲ့ window နာမှာဘလောက်အပူဖြတ်စားမလဲဆိုရင်အဲ့လိုတွက်လို့ရတာဖြစ်တယ်။နောက်နောက်တစ်ခါနော် heat loss ကိုတွက်မယ် heat loss ကတော့ဘလို့တွက်မလဲဆိုရင် QWL ပေါ့ heat loss ပေါ့ window ကနေပြီးအပူတွေပြောက်သွားမယ်ဆိုရင်သူ့ equation ဒီ U ရဲ့ delta T ရဲ့0.5
864ရဲ့မြောက်တိုင်းကြီးရမှာဖြစ်တယ်။အဲ့တော့ဒေလာတီရဲ့တာဘိုသည် TI လေးကနေပြီးတော့ T average ကိုနှုတ်မယ်။အဲ့တော့ T average ရဲ့ July T maximum plus T minimum မှာ2နဲ့စားတယ်။အော်မက်ဆီမာအမေဒီမန်နဲ့တူးနဲ့စားတဲ့တွေ့မက်ဆီမာဆင်းဆင်းပွား8မီနီမာ6.5ဒီဗိုင်းဒ်ဘိုင်း2ဒါရှာရင် 11/7 ရမယ်ဒါပါလို့ဆိုရင် Helios က Helios ကနေပြီးတော့သွားတဲ့ခါမှာဆိုရင်တော့ Delta TI TI ရဲ့ D average note D average July ရဲ့ D maximum နဲ့ D minimum ရဲ့ပြန်ပြအဲ့ဒါဆိုရင် 11/7 เนาะ 70 ဆိုတာရမှာဖြစ်တယ်အဲ့အရာမှရှိအခြေခံပြီးတော့မှเนาะ TI ရဲ့တာဘိုးထွက်မယ် TI ရဲ့ formula ပေးထားတာ 7.6 plus 0.31 the average ဆိုတာပေးထားတယ်ဒါ TI ရဲ့ formula ဒါမျိုးအဲ့ TI က incident temperature ဆိုရင် 7.6 plus 0.31 နဲ့ the average က 11.7 ဒါရှင်းလိုက်တယ်ဆိုရင်ဘယ်လောက်ရမှာလဲဆိုရင် 21.2 degree ဆိုတာရတယ်အဲ့တော့မှ delta d ရဲ့တန်ဖိုးရှာမယ် delta d ဆိုရင် ti ရ t average note ti ကဘယ်လိုရမလဲဆိုရင် ti က 21/2 ti average ကဘယ်လောက်ဖြစ် 11/7 ဒါလုံးလိုက်တယ်ဆိုရင် 9/5 ti အစင်းကြီးရမယ်ဒါပဲဆိုရင်အပူကအဲ့လိုရမှာဖြစ်တယ်အဲ့တော့မှ QW အတွက်မယ်။ QW အတွက်မယ်ဆိုရင် equation ကဘာပေးထားလဲဆိုရင် QW ကဒီမှာပေးပြီးသား equation က U ရဲ့ delta D ရဲ့ .864 ရဲ့မြောက်တာ။အဲ့တော့ U တန်ဖိုးက 6.4 ဆိုတာရပြီလား။ U တန်ဖိုးက 6.4 လို့ပေးထားတယ်။ U တန်ဖိုး 6.4 ပေးထားတယ်ဒီမှာ 6.4 ထည့်မယ်။နော်ဒီ equation ပေါ့ U ရဲ့ delta D ရဲ့ .864 ရဲ့မြောက်မှာဒီက6.4လို့ပေးထားတယ်။ဟောဒီက6.4ပေးထားတယ်။ delta d က 9.5 0.864 တော့ပေးလိုက်တဲ့ဆိုရင် qw ကဘယ်လောက်ရမှာဆိုရင် 5.04 ရတယ်။ 5.04 အဲအဲ့တော့မှစုစုပေါင်း net heat တယ်အဲ့တော့ net heat gain ကြတော့ heat gain ကဘယ်လောက်ရှိလဲ 8.67 အဲ့ထဲရတယ် 5.04 နှုတ်ဒါဆိုရင် 3.6 ရမယ် mega joule demeter square ရတယ်အဲ့ဒါပါလဲဆိုရင်ဒီလို window ကနေပြီးတော့အပူဘယ်လောက်နော်ဆုံးရှုံးတယ်အပူဘယ်လောက်ရရှိတယ်ဆိုတာကိုတွက်ပြတဲ့ပုံစံဖြစ်တယ်အဲ့တော့ဒီပုံစံမှာဆိုရင်တော့ maximum နဲ့ sun light sun light ကိုမှ maximum လုပ်မယ်ဒီ sun energy ကကျလာတဲ့ခါမှာဆိုရင်တော့ဒီပါဘောကျလာတယ်ညနေပြင်းပေါ်ကျလာတယ်ကျလာတဲ့ဆိုရင်တော့ sun energy ကိုမှဒီလိုနော်ဒီလိုအမိုးကလည်းတိုက်ရိုက်ဝင်လာရင်လည်းတော့ shopping center လေးမှာလည်းအမိုးမှာနော်ဒီလိုထားတယ်နောက်တစ်ခါ sun energy ကျလာပြီးတော့ light duty တွေတွေပို့ဆောင်တယ်အဲ့ဒါကိုပြောပြတာဖြစ်တယ်နော် sun က energy ကကျရောက်လာပြီးတဲ့ခါမှာဆိုရင်တချို့က 87 က transmit လုပ်တယ် 4% က reflect လုပ်သွားတာဖြစ်တယ်အဲ့တော့ heat exchanger ရဲ့ equation ရဆိုဒီ equation နဲ့တွက်တာဖြစ်တယ် CA * TS - TA ပါပါ n ဆိုရင်ညီနာချင်းနဲ့တွက်တယ်အဲအဲ့ဒီပါဆိုရင် PC က real emission C က 2/5 flow hour 1/5 ဆို flow hour ဖြစ်တယ် 1/5 ကတော့ horizontal heat flow ဖြစ်တယ်ဒါပါလို့ဆိုရင် heat transfer လုပ်တာနဲ့ပတ်သက်တာဖြစ်နေတယ်အဲအဲ့ဒီခါမှာတော့ area ကို emitted surface နောက် TS က transport ကtemperature ကို emitted surface ဖြစ်နေတယ်အဲ့တော့PI ကလို del rho delta AE TS power 4 minus TA power 4အဲ့မှာ delta ဆိုရင် Stephen Boltzmann constant E တာဘောကတော့ emitted point 9ဖြစ်နေတယ်အဲ့တော့ဒီပါဆိုရင်ဒီပုံစံလိုတွေ့မယ်ဆိုရင် net heat gain ကိုတွေ့ရမယ် net heat gain ကိုတွေ့ရခိုင် north facing ကရှိနေတယ် July မှာသူက 0.9 meter high ရှိတယ်
เนาะแล้วก็บอลตัวนี้ 0.2 เมตรရှိနေတယ် ease က 0.7 เมตรရှိနေတယ် transmitter value က 0.76 90% glass ရှိတယ် yield ဘောက 6.5 ရှိနေတယ်အဲ့လိုရှိနေတဲ့အခါမှာဆိုရင် July အတွက် irradiation က 8.3 mega joule per meter square ရှိနေတယ်အဲ့တော့ vertical wall facing တော့ကတော့ 12.87 ရှိတယ်အဲ့ဒီခါမှာတော့ shade လောက်လာတဲ့ခါဘောကို shade လုပ်တဲ့ဆိုတော့ HV က 12.67 ရှိတယ်။အဲ July ရဲ့ maximum temperature 16.8 minimum 16.5 degree Celsius ရှိနေတယ်။အဲ့လိုဆိုရင်အဲ့ daily heat gain ကိုရှာရမယ်။အဲ့ window ကိုဖြတ်ပြမှာ daily heat gain ဆိုရင် equation က QWG က HVS ကပါစနစ် glass ရဲ့ transmitter မြောက်မယ်။အဲ့တော့ HVS ကတန်ဖိုးက 12.67 ပေးထားတယ်။ glass က 0.9 transmitter က 0.76 ဆိုရတဲ့ဒါရှင်းလိုက်တဲ့ဆိုရင် 8.67 mega joule per meter square ကိုရမှာဖြစ်တယ်။အဲ့ဟီလော့စ်ကိုတွက်မယ်ဟီလော့စ်ရဲ့ equation ကတော့ u ရဲ့ delta d ရဲ့ point 84ရဲ့မြောက်တယ်အဲ့ delta d ရ temperature difference ဆိုဒီ equation က ti ရက် ti average ထုံးလုပ်မယ် july အတွက် ti average ဒီ maximum နဲ့ minimum temperature တစ်ခုပေါင်း2နဲ့စားမယ်အဲ့တော့ maximum temperature ကဘယ်လောက်ပေးထားလို့ဆိုရင် 16.8 minimum 16.5 ဖြစ်တဲ့အတွက် 16.8 နဲ့ 16.5 တစ်ခုကို average ရှာလိုက် 11.7 ဖို့ရမယ်ပြီးတော့မှဒီ equation ထည့်လိုက် ti က 75.3 into y into ti average ဆိုရင်ဒါ 21.2 degree Celsius ကိုရမှာဖြစ်တယ်ဒါမှ data d ဆိုရင် di ပြီး di average နှုတ်လိုက်ရင် 9.5 d စနေရမယ် qwa ကတော့ 6.4 ရဲ့ဒီ equation မှာပြန်ထည့်เนาะဒီမှာပြန်ထည့်မယ် u ရဲ့ data d ရဲ့ point 84ရဲ့ထည့်လိုက်ဆိုရင် u တန်ဖိုးက 6.4 data d က 9.5 နောက်ကเนาะသူ့ရဲ့ဟာ point 84ထည့်လိုက်ရင် 5.04 အဲ့တော့မှဝင်လာတဲ့ heat နဲ့ထွက်လာတဲ့ heat နှစ်ခုရဲ့အချိုးချလိုက်ဆိုရင် heat transfer ပြီးဟာ3.6 mega joule per meter square ကိုရပါဖြစ်တယ်ဆိုတော့ this is about maximum in the sunlight glass sun can be entered into the building through the this way and this is for the shopping center skylight so in this case our light use are transmitting the light so there is a heat distribution diagram on the passing through the glass, so 3 mm glass, sun incident is a 60 degree incident and 87% transmitted, 4%, 1% will be rejected. So here is the equation to calculate the hydrosonic heat emitting equipment. Here also the hydrosonic emitting equipment. So we are solving the problem. We need to determine the net heat gain and loss for the north facing glass. July. High is a 0.2 meter from the bottom is a 0.6 meter transmitted 0.76 90% glass and U value is a 6.4 so the for the July irradiation value is a 8.3 mega joule per meter square vertical wall facing north is a HS 12.87 and wall is shaded so HVA 12.67 mega joule per meter square so July maximum temperature is 6.8 degree centigrade minimum is 6.5 degree centigrade so that we have to calculate the July heat gain through the window so that the equation is a QWG is a HVM multiply percentage glass multiply transmitted so 12.67 0.9 0.76 you got there 8.67 mega joule per meter square so this is for the weekend target for the July in the meantime we also calculate for the heat loss so QWA U into delta D 0.864 so in this case delta D value is a TI minus D average so that T average for the July is a average of the maximum minimum temperature maximum is a 6.8 minimum 6.5 so you got a 6.8 plus 6.5 divided by 2 we got the 11.74 degree centigrade then TI value we calculated 76 plus 0.31 the average 76 multiplied 0.31 into 11.7 so you got 21.2 degree centigrade so delta T is a T average minus a TI minus the average so that here you got 9.5 UWA value we calculated so that these equations are you substitute here U value is 6.4, delta T 9.5, and this is body by 0.84, you got 5.04. The net heat gain is, this is a QWG minus a QWA, so we got 3.6 mega joule per meter square. And this is the way we calculated for.
ငါကူကတော့ရှိသေးတယ်ရှယ်ရီတွေ့တဲ့ခါပါဆိုတော့เนาะဒီမှာဟိုက်ရှိနေတယ်ဟဲ့အဲ့နေလေးအောင်ကြောက်လာတယ်ဒါဆိုရင် alpha ရှိတယ်ဆိုရင်အဲ့ရလည်းပတ်သက်လို့ air ဆိုရဲတာမို့ရှိတယ်အဲ့တော့ h ကဆိုရင်ဘာနဲ့ညီလဲဆိုရင် air tangent alpha နဲ့ညီတယ်အဲ့နောက်တစ်ခါ sin ကเนาะအမိုးပေါ်ကိုကြောက်တယ်ညအမိုးရှိနေတယ်အဲ့တော့ဒီက not ကိုသွားတယ်ဒါတော့เนาะဒီ line ရှိတယ်ဒါအဲ့တော့ line မှာဆိုရင်เนาะဒီ line သွားတယ် he မဆိုင်ရှိတယ်ဆိုင်ကြောက်လာတာဒီကနေဒီက angle phi ဒီမှာ alpha ရှိတယ်အဲ့လိုရှိတယ်ဆိုတော့ဒီကနေဒီကတော့ဂါမာရှိတယ်အဲ့တော့ဂါမာက orientation angle ဖိုင်က azimuth angle နောက်က alpha က altitude angleအဲ့အဲ့လိုတောင်ပေါ်တွေရှိနေတဲ့အတွက်ဒီအိမ်တဲ့ဟိုမှာဆန်းကဝင်လာမယ်ဒီအချက်ရှိတဲ့ခါမှာဆိုရင်ဒီမှာအိမ်ရှိနေတယ်အိမ်ပရင်းပေါက်ပရင်းပေါက်ကနေပြီးတော့မှဒီမှာ height ဆိုတာရှိနေတယ်ဒီဆန်းဝင်လာတယ်ဆန်းဝင်လာရင်ဘလောက်သွားမလဲကဲပေါ့လေအဲ့အဲ့လိုကတော့တွေ့တဲ့ခါမှာဘလို့သွားမလဲဆိုရင် depth of the suninto room sunlight into room so in h cos gamma plus phi divided by tangent alpha and i equation နဲ့တွေ့တာဖြစ်တယ်အဲ့တော့အပူချိန်ကနေပြီးတော့မှအိမ်ထဲဟိုမှနေဝင်လာတယ်ဝင်လာတယ်ဆိုရင်အဲ့ဒီနေရာနေပြီးတော့အဲ့လိုအခြေအနေရှိနေတဲ့เนาะ altitude angle တွေazimuth angle တွေ orientation angle တွေရှိနေတဲ့အခြေအနေမှာဆိုရင်เนาะဒီလိုနေဝင်လာတဲ့အခါမှာနေရဘလောက်အထိအထက်ကိုဝင်သွားမလဲဆိုရင်ဒီ formula နဲ့တွေ့တယ် h cos gamma plus phi divided by tangent alpha ဆိုတဲ့ equation နဲ့တွေ့တယ်ဒါကဘာလဲဆိုရင် depth of the sunlight into the room ရဲ့ formula ဖြစ်တယ်အဲ့တော့တကယ်လို့တို့ကเนาะဒီမှာ sun shape ရှိတယ် w ဆိုတဲ့ sun shape ရှိလာပြီဆိုပါလို့အဲ့ဒီဆိုရဲစာချိဆိုတာအဲ့မှာဆိုရင် h ကနေပြီးတော့ဘလောက်ပူရင်သွားမယ်ဒါဆိုရင် d ပေါ့ depth of the sunlight depth of the sunlight ဒီက depth of the sunlight into room d ကြံပြီး calculate တဲ့ဒီလိုဘလောက်နဲ့ပြတယ်ဆိုရင် h cos phi plus gamma divided by tangent alpha minus w ဆိုရဲညီမကြီးနဲ့တွက်တယ်အဲ့တော့အဲ့လိုမှအဲ့တွက်တဲ့ခါမှာဆိုရင်ဒီရနေပြီเนาะအိမ်ထဲမှာဆန်းလိုက်တာဝင်လာတယ်ဘလောက်ထိအနက်ကိုဝင်သွားမလဲအဲ့လိုဝင်သွားမဲ့ခါမှာတကယ်လို့ဆန်းရှိတဲ့เนาะအထူးက w ရှိခဲ့တယ်ဆိုရင်ဒီ equation နဲ့တွေ့တာဖြစ်တယ်နောက်ကဆန်းရှိကဒီမိုးဒီလိုရှိနေတယ်မိုးစမှာဆန်းအဒီကိုကြားတယ်ဆန်းကြားနေဆိုရင်ဒီကနေမိုးကဒီကိုသွားတယ်ပါလေဆိုရင်ဒီရဒီတိယ v ရှိတယ်ဒီရဒီတိယဆိုရင် u ရှိတယ်ဒါ shape ဖြစ်သွားတာပေါ့လေအဲ့မှာ u r ဆိုရင်အဲ tangent hsa and also the vr the tangent vsa ဆိုတာရှိတယ်နောက်တစ်ခုကလည်းပဲ sin shape ကဒီလိုရှိတယ်ဒါဒီလိုသွားမယ်အဲ့ဆိုဒီကနေဒီက v ရှိတယ်။ဒီကနေဒီက u ရှိတယ်။အဲ့တော့ဒီမှာဆိုရင် a ဆိုတာရှိတယ်။အစားအဒီကိုကြာတော့တယ်ဆိုရင်ဒီဟာဒီဘက်မှာရှိရှိတယ်။အဲ့အဲ့လိုမျိုးနဲ့เนาะ sin shape ကိုတွက်တာဖြစ်တယ်။အဲ့ဒါမလို့အဲ့ဒီကမှာဆိုရင် hsa ရ hsa ရဲ့ formula ကတော့ဒါပဲ။
ဖိုင်နဲ့ဂါမာနဲ့နှစ်ခုပေါင်းတာဖိုင်နဲ့ဂါမာဒီမှာပါလာတယ်ဖရာဖိုင်နဲ့ဖရာဂါမာလဲဆိုတော့ပြောပြောတာဖြစ်တယ်နော် tangent bx ဆိုရင် tangent alpha divide by in the cos ax ဆိုင်နေကြီးဒါပဲဆိုရင်နော်စနေရာအပူချိန်ဖြစ်လာလို့ဘလို့အရေးကြီးဖြစ်လာလဲဘလို့ဖြစ်လဲဆိုတာကိုတွက်ချက်တဲ့နည်းဖြစ်တယ်အဲ့တော့တို့ကဘာတို့မလဲဆိုရင် problem အဲ့တော့ shape of the shadow shadow ရဲ့ shape ကိုတွေ့ရမယ်1 meter 1 meter western window one meter one meter my western window ရှိနေတယ်အဲ့တော့အဲ့လိုရှိတဲ့ခါမှာဒီ window ကဒီလိုရှိနေတယ်300 millimeter ဒါ1 meter ရှိတယ်ဒါတရားနေပြီးတော့200 millimeter ရှိတယ်အဲ့တော့1 meter by 1 meter အဲ့တော့အဲ့ဒီမှာ altitude angle alpha ဘယ်တော့ဘယ်လိုရှိလဲဆိုရင် 46.39 အဲ့တော့ azimuth angle phi ကဘယ်လောက်ရှိလဲဆိုရင် 82.49 ဒါဒီလိုရှိနေအဲ့လိုမှရှိတဲ့1 meter နဲ့1 meter ရှိတဲ့ window မှာ altitude angle alpha က 46.39 ရှိတဲ့ azimuth angle နော် phi ဆိုရင် 82.49 ရှိနေတယ်အဲ့လိုရှိနေတယ်ဆိုရင်အဲ့ဒီ window ရဲ့ shape ကိုတွက်မယ်တွက်တယ်ဆိုရင်ဘယ်လောက်အောင်တို့ကဘယ်လိုတွက်မလဲ hsc ကိုရှာမယ် hsc ကတော့ phi နဲ့ gamma နဲ့ပေါင်းအဲ့တော့ phi က 82.49 gamma က -90 gamma ကဘယ်လိုရှိလဲဆိုတော့အဲ့ဒီမှာเนาะအဓိကကျတာ gamma တန်ဖို့ gamma is wall ဆိုရင် gamma 0 west wall ဆိုရင် gamma -90နော် wall ဆိုရင် gamma 90ဆောင်းဝါဆိုရင်ဂါမာ 2cm အဲ east west north south အဲ့ဒီဝါတွေရဲ့ဂါမာတန်ဖိုးတွေရှိနေတယ်။ရောက်မလို့ hsc ကဂါမာနဲ့ဖိုင်နဲ့ပေါင်း 82.44 အဲ့မှာ -90 ဆိုရင် -7.51 အဲ့တော့မှ tangent bsc tangent bsc က tangent alpha cos hsc ရော tangent alpha tangent 46.39 cos hsc က cos -7.51ဒါဆိုရင် y/0 ဖိုင်နိုင်ရမယ်ပြောမှာ u tangent hsc အဲ့နဲ့တန်ရဲ့ hsc နဲ့မြောက်မယ်ဆိုအဲ0.3တန်ရဲ့ hsc ဆိုရင် -7.59 ဆိုရင် 0.04 ဒါက v ရတော့အဲ့တန်ရဲ့ bsc နော်အဲ့တာဘူးက0.3 တန်းကျက် BSC တန်ဖိုးဒီ 1/059 0.3 နဲ့ 1/059 နဲ့မြောက်မယ်အဲ့တော့ဆိုရင် production 0.3 လို့ရတယ်
အဲဒါပြောင်းလို့နော်ဒီဘောနဲ့ပတ်သက်တဲ့ချဲတို့ရဲ့ရှိတ်ကိုအဲ့လိုနည်းနဲ့တွက်လို့ရတာဖြစ်တယ်။ So now we are talking about the calculation of the shape of the shadow. Shadow shadows are shaded to be calculated. In this case, h value is can be calculated. H is a tangent alpha. So this is the h value. So in this case, this formula, gamma is a orientation angle, phi is a azimuth angle, alpha is a altitude angle. So the when the sun falls on the this surface, so that of the sunlight can be calculated h cos gamma plus phi divided by tangent alpha. If the window got the window if or sunshade, the which can be need to be subtracted. So this is for the depth of the sunlight can be calculated. In this case, a gamma value. Gamma value orientation angle. East wall is we have to take the gamma 0. West wall is a minus 90. North wall is plus 90. And south wall is a gamma 270. Those things have to be calculated. Then this problem. When the this is the shape, when the sun falls here, it can happen a shape like this. So in this case, U is a tangent HSA, V is a tangent VSA. HSA is a 5 plus gamma, tangent VSA, tangent alpha divided by cos HSA. Shadow shape can also be calculated for the 1 meter by 1 meter window. In this case, the alpha is 46.39, phi is 82.49. HSA is equal to the 5 plus gamma, so the 82.49 minus 90, so you got there minus 7.51 degree. Tangent VSA. So tangent alpha by cos HSA. So tangent 46.39 divided by cos minus 7.51. So you call that 1/0.59. In this case, U is a tangent HSA. So 0.3 tangent 7.59. You got 0.04. With a tangent VSA, so 0.3 into 1/0.59. So you call that 0.32 meter. And this is the way we calculate for the window. So how the shape solar calculation we can calculate that. ပြောပုံစံဆက်သွက်မယ
အဲ့တော့ပုံစံနဲ့ပတ်သက်လို့တော်တဲ့ heat loss ကိုတွက်မယ်ဘယ်လိုလဲဆိုရင် one room house simple one room house ကဒါတော့ heat loss တွက်တဲ့အခါမှာကျတော့အခြေခံအကျဆုံးပေါ့လေအခါတခါမဲ့ပါတဲ့ A မျိုးပေါ့နော်အဲ့လားမျိုးနဲ့ပတ်သက်လို့နော် key loss ကိုတွက်မယ်တွက်တဲ့အခါမှာအဲ့ဒီအိမ်ကဘလို့ရှိလဲဆိုရင်ဒီတော့အတိုင်းလာလို့ရှိနေတယ်သူက5 meter အကျယ်ရှိတယ်5 meter အရှည်ရှိတယ်4 meter အကျယ်ရှိတယ်အဲ့တော့ root က15 meter ရှိတယ် root က15 degree နောက်တစ်ခုကတော့သွားရဲဆိုရင်နော်အဲ့ဒီမှာ tire thickness90 mm ရှိတယ် KR.A1 နောက်က plaster board thickness တော့ 30 mm ရှိတယ်ကေရ0.17ရှိတယ်။ဒါမျိုးเนาะအမိုးက15 degree ရှိတယ်။အဲ့တော့ tile ရဲ့အထူအားဆိုရင် 90 mm ရှိတယ်။ plaster board ရဲ့အထူအား 30 mm ရှိတယ်။ကေရ0.17ရှိတယ်။အဲ့တော့အဲ့လိုချိနေတဲ့ခါမှာဆိုရင်เนาะ concrete ဒါဆိုရင်အမိုးနောက်နိုင်ငံကဘာနဲ့လုပ်ထားလဲဆိုတော့ concrete လုပ်ထားတယ်။ concreteကွန်ကရစ်က thickness 200 mm အဲ့တော့ outside air လောက်ဆိုရင် r out 0.12 m² kW နောက် inside airR in ร้อยสิบ0.04 m² kW สว่าชื่อนี่เออไอ้โหลชื่อนี่แหละชื่อในคามาဆိုရင်เนาะไอ้ห่มมา1 m² ชื่อในวินโดว์ประเทศบောက်นี่ชื่อใน on each wall รอနိုင်ငံတိုင်းမှာဆိုရင် 1 meter square အကျယ်ရှိတဲ့ဝင်းဒိုးလည်းရှိနေတယ်ပြတင်းပေါက်လည်းရှိနေတယ်အဲ့ဒီခါမှာ ceiling height က 2.4 meter ရှိတယ်အဲ့တော့ဝင်းဒိုးကရှိနေတဲ့ ceiling height meter ရှိတယ်ရောင်းလို့ဒီပုံကြည့်လိုက်ဆိုရင်ဒီပုံကဒီလိုပုံစံကိုဆွဲလို့ရတယ်အဲ့တော့ 5 meter 4 meter 2.4 meter အဲ့မှာ window ကဒီလိုနာနေမှာ၄ဖို့ရှိတယ်အဲ့အဲ့လို window တွေရှိတယ်အဲ့လိုရှိနေတဲ့အတွက်အဲ့ဒီအိမ်နဲ့ပတ်သက်လို့เนาะတွက်မယ်တွက်တဲ့ဆိုရင်เนาะစစအိမ်မှာဘယ်လိုတွက်မလဲဆိုရင်အဲ့ဒီเนาะစစအိမ်မှာနေရန်တရားနေပြီးတော့မှဘလောက်เนาะ heat loss ဖြစ်တယ်လဲအဲ့ဒါရှားမယ်အဲ့တော့ total heat loss through the wall ပေါ့လေအဲ့တော့ wall ကနေပြီးရှာမယ် wall ပေါ့ total heat loss တော့ summation ရတော့ summation UA TI minus TA into A into 0.0864 အဲ့အဲ့ formula နဲ့တွက်တာပေါ့နော် wall ရဲ့အကျယ်ဝန်းနောက်ပြီး U turn ဘိုးနောက်ပြီးတော့ temperature ချလာချက်ပြီးတော့မှနော် and အဲ့ဒါတွေတွက်မယ်အဲ့တော့ပထမတွက်တဲ့ခါမှာဆိုရင်နော်ဒီ wall တွေကိုတွက်တဲ့ခါမှာ U ရဲ့ turn ဘိုးကိုတွက်ဖို့လိုတယ်နော်အဲ့တော့အဲ့ရဒါစုစုပေါင်း heat loss ပေါ့အဲ့တော့အဲ့လို heat loss ကိုတွက်ခင်မှာနော်ဆက်စားရတို့ဘာကိုတွက်မလို့ဆိုရင် wall ရဲ့ area တွက်မယ်
ေးတွေကဘလို့ရှိလဲဆိုရင်ဖုန်းနဲ့နော်2 by 4နဲ့မြောက်ဒါပေမဲ့နော်1 meter square ကိုနှုတ်အဲ့ဒါပါလို့ဆိုရင်ဒီဘက်နှစ်ဖက်ဟိုဘက်နှစ်ဖက်တည်းလိုပဲ5နဲ့2 by 4နောက်1 meter square နှုတ်ဒါဆို4 multiply 2 by 4 minus 1ဒါမျိုးကနှစ်ဖက်ရှိတယ်5 multiply 2 by 4 minus 1ဒါနှစ်ဖက်ရှိတယ်ဒါတွက်လိုက်ဆိုရင် 39 by 2 meter square ဆိုတာရမှာဖြစ်တယ်ပြီးတော့မှနော်ဒါကဘောဧရိယာ။နောက် u ကိုတွက်မယ်။ u တွက်မယ်ဆိုရင်ဘောက30ရှိနေတယ်။နော်ဘော30ရှိနေတယ်။ဒါက outside မှာရှိတဲ့လေရဲ့နော်ခုကမှု။နောက်ပြီးတော့ဘောရဲ့ခုကမှု။နောက်က inside မှာရှိတဲ့နော်လေရဲ့ခုကမှု။ဒါအသုံးလုပါဆိုရင်စုပေါင်းအာ total နဲ့ညီတယ်။ဘာကြောင့်လဲဆိုတော့နော်အပူကဖြတ်သန်းသွားမယ်။အပူဖြတ်သန်းသွားမယ်ဆိုရင်နော်အဲ့အပူကတပြေးဖြတ်သန်းသွားမယ်ဖြတ်သန်းသွားမယ်ဆိုရင်နော်စုပေါင်း outside air ဒီ inside air ဒီအဲ့အရာတွေကိုဖြတ်ရမယ်ဘောတွေဖြတ်ရမယ်ဖြတ်မယ်ဆိုရင်အာအောက်တံဘောကဒီမှာပေးထားပြီးသားနော် point 1 2ရှိနေတယ်အာ inner ဘောက point 0 ဟုတ်ဖြစ်နေတယ်အဲ့အာဝောကိုတွက်ရမယ်အာဝောကြတော့ဘယ်လိုတွက်မလဲဆိုရင် DO K နဲ့စားမယ်အဲ့ဝောရဲ့ thickness ကပေးထားတာ212 mm ပေးထားတယ်ကိုကရက်ကေတာဘိုကေတာဘိုက0.13နော် 0.17 အာ 0.13 ပေးထားတယ်အဲ့တော့ဒါဆိုရင်နော် thickness thickness ကနော် concrete က 0.1 ဆိုကေတာဘိုက0.13ရှိတယ်အဲ့ဒါမလို့နော်ဒီတာဘိုက200 mm ရှိတယ် 200 into 10 power minus 3 k က 0.13 ဒါဆိုရင် 1.52 ရတယ်အဲ့အဲ့လိုရတော့မှအာတိုတယ်တွက်မယ်ဆိုရင်အာတိုတယ်အာအောက် plus အာအင် plus အာဝောအဲ့တော့မှ outside ကဘယ်လောက်ရှိလဲဆိုရင်အာအောက်တဲ့တာမိုသည် 0.12 တာ 0.04plus 1.528 ဆိုအာတိုတေက 1.699 ဆိုတာဖြစ်သွားတော့အဲ့တော့မှ u တာမို့ထွက်မယ် y by rt ဆို 1/1.699 ဒါဆိုဘယ်လောက်ရလဲဆိုရင် 2.59 0.59 ဘာပါ meter square kelvin ဆိုတာရမယ်အဲ့ရနေပြီးတော့ u ရဲ့တန်ဖိုးကိုတွက်လို့ရတယ်အထို့အတူပဲဒါဆိုရင်တော့ဒီ wall နဲ့ပတ်သက်တဲ့เนาะ u တန်ဖိုးနောက်ခါ group နဲ့တော့เนาะအမိုးနဲ့ပတ်သက်လို့ u ကိုတွက်မယ်အမိုးဘက်နဲ့ပတ်သက် u အမိုးကြတော့ဘယ်လိုရှိလဲဆိုရင်အမိုးကစစ်စစ်ပေါင်းတော့အမိုးအတွက်တဲ့ကြာအမိုးရှိနေတယ်အမိုးမှာအပြင်မှာရှိတဲ့လေရဲ့เนาะအပူချင်းရအာအောက်ကဘလောက်ရှိလဲဆိုရင်เนาะ0.04 နောက်ကဒီမှာရှိတဲ့ကွန်ကရစ်က 0.02 ရှိတယ်။အဲနောက်တစ်ခါအမိုးကိုရောက်လာအောင်ဒီမှာလေရှိတယ်။အဲ့လေရဲ့ R 1/36 ရှိနေတယ်။နောက်ကဒီမှာရှိတဲ့ plaster boat သူ့ရဲ့တန်ဖိုးက 0.08 ရှိတယ်။အထဲမှာကျတော့ 0.06 ရှိတယ်။ 0.16 ရှိတယ်။ဒါဆိုရင်တော့အမိုးကဒီလိုဖြတ်သွားတာဖြတ်သွားရင်အပြင်မှာရှိတဲ့လေကိုဖြတ်ရမယ်။နောက်ကအုတ်ကျုပ်ကိုဖြတ်ရမယ်။နော်။အုတ်ကျုပ်ဖြတ်ရမယ်တော့နော်။အုတ်ကျုပ်ကိုဖြတ်ရမယ်။
နောက်ဘာကိုဖျက်ရမလဲဆိုရင်နော်ဒီထဲမှာရှိတဲ့လေကိုဖျက်ရမယ်ဒီမှာသူ့ရဲ့နော်စီလင်မှာရှိတဲ့ပလတ်စတာဖျက်ရမယ်အထဲမှာရှိတဲ့နော်အထဲကိုလည်းဖျက်ရမှာဖြစ်တယ်အပူကဒီလိုဆင်းသွားတာထဲမှာရှိတဲ့လေဖျက်ရမယ်ဒါမှမဟုတ်အဲ့ဒီအမိုးကိုဖျက်သွမ်းတဲ့အခါစုပေါင်းရှိတဲ့ RT တာမိုးဒီနော် .04 ရဲ့ .02 ရဲ့ .136 ရဲ့ .08 ရဲ့ .016 ရဲ့ပြလိုက်ရင် .166 ဆိုရမယ်ရမလို့အဲ့ဒါနဲ့ပတ်သက်ပြီး U ကိုတွက်မယ်ဆိုတော့ .1/R2 ဆိုရဖြစ်တဲ့အတွက် .1/166 ဆိုရင် .6 ဆိုရမယ်ဘာပါမီတာစကွဲကယ်ပြင်ရမယ်ဒါဆိုရင်အမိုးနော်အမိုးနဲ့ပတ်သက်ပြီးတော့တွက်ချက်တဲ့ဟာလေးနောက်ကအမိုးကအကျယ်ဘယ်လောက်ရှိမလဲအမိုးရဲ့ area အမိုးတွက်တဲ့ခါမှာကြာအမိုးရှိနေတယ်ဒီကဒီဖြာ15 degree ရှိတယ်နော် 15 degree ရှိတဲ့ဆွဲတဲ့အမိုးကဘယ်လောက်ရှိလဲဆိုရင်ဒီကနေဒီဖြာနော် 5 meter 5 meter 4 meter တဝက်ပေါ့လေ 2 meter ရှိတယ်ဒါ 2 meter ရဲ့နောက်ပြီးဒီကနေအရှေ့ကဘယ်လောက်ရှိလဲ 5 meter ရှိတယ်အဲ့တော့ဒီအမိုးမှာဒီဘက်တစ်ဖက်ကဘယ်လိုရှိမလဲ2မီတာရှိတယ်။ဒီက15 degree ။ဒါ15 degree သူ့ရဲ့တဝက်က2မီတာ။ဒါတော့ရှာရမယ်။ဒီ air ကဘယ်လိုရှာရမလဲဆိုရင်အဲ့ဒီ2ကိုမှ cos 15နဲ့စာ။ဆိုရင်အဲ့ဒါဘယ်လောက်ရနော်။အဲ့ပြီးတော့မှသူ့ရဲ့အရှည်နှမ်းမြောက်အဲ့တော့မှ area ဆိုရင် 2 by cos 15အရှည်က5ဟိုဘက်ဒီဘက်နှစ်ဖက်ရှိတယ်ပဲနှစ်ရဲ့နောက်လည်းဆိုရင် 20/7 meter ဆွဲရမယ်ဒါဆိုရင်အမိုးနဲ့ပတ်သက်တဲ့အကျယ် area အဲ့တော့နော်နိုင်ရဲ့ area တွေ့ပြီးပြီနိုင်ရဲ့ area ကြီးတာဒီ 9/2 နိုင်ရဲ့ u value တွေ့တာတွေ့ပြီးအမိုးရဲ့ u value လည်းတွေ့ပြီးပြီအမိုးရဲ့ area လည်းတွေ့ပြီးပြီနော်အဲ့ဒါအမိုးလေးပြေကောင်းနောက်တစ်ခါမှ flow ကိုတွေ့မယ်flow ကြမ်းကင်းပေါ့ကြမ်းကင်းကြတော့ flow area အင်ဂျင်က 4/5 ဆိုတဲ့အတွက် 4 နဲ့ 5 နဲ့မြောက် 20 meter ဆွဲအဲ့တော့ u ရဲ့တန်ဖိုးကတော့ဘယ်လောက်ရှိလဲဆိုရင် 0/4 ရှိတယ်စားမပေါ့ဒါဆိုရင်ဒါ no flow နဲ့ပတ်သက်တဲ့ u တန်ဖိုးတွက်ပြီနောက်က wind flow ဝင်လို့နေတဲ့ယူတန်ဖိုးစီ 6.17 ရှိတယ်ဒါ gain ပဲဝင်လို့ရဲ့ယူတန်ဖိုးက 6.17 ရှိတယ်ဝင်လို့ area ဝင်လို့ကနိုင်ရ၄ဘက်မှာပတိပေါက်၄ပေါက်ရှိတဲ့အတွက်တကူက 1 meter square စီအကျယ်ရှိတယ်ဒါကြောင့်၄ပေါက်ရှိတဲ့အတွက် 4 into 1 meter square ဆိုရင် 4 meter square ဒါဆိုဝင်လို့ရဲ့เนาะ area တွက်ပြီအဲ့တော့ဒါအကုန်လုံးတွက်မှာဆိုတော့ဒီအိမ်တစ်ခုမှာကြည့်ရင်အမိုးရှိတယ်နိုင်ရရှိတယ်နောက်ပတိပေါက်ရှိတယ်ကြမ်းကျင်ရှိတယ်အဲ့တော့အပူဖြတ်သန်းတဲ့နေရာတွေကဘယ်ကိုဖြတ်သန်းမလဲအမိုးကလည်းဖြတ်မယ်နိုင်ရန်ကလည်းဖြတ်မယ်ပတင်းပေါက်ကလည်းဖြတ်မယ်ကြမ်းကြီးကလည်းဖြတ်မယ်အဲ့တော့အားလုံးတို့ပေါင်းလို့ရမယ်ပေါင်းလို့ရမယ်ခါနောက်ဆုံးအချက်လိုအပ်တာကဘာလဲဆိုရင် TI နဲ့ TA ကိုတွက်ရမယ် TI နဲ့ TA တွက်မယ်ဆိုရင်နော် T average ကိုတွက်မယ်ဘယ်မှာ T average July average temperature ဒီ T maximum ကိုမှ T minimum နဲ့ပေါင်းမယ်ပြီးတော့မှနှစ်နဲ့စားမယ်မက်ဆီမန်က 13.3 မီနီမာ 5/7 ဒါကတော့เนาะဟို metrological data ပါရှိရပါဗောလေဇူလိုင်လမှာအပူချိန်အမြင့်ဆုံးဘယ်လောက်ရှိလဲအနည်းဆုံးဘယ်လောက်ရှိလဲအဲဒီလောက်ဟိုအမှုတည်လဲဒါကိုကြည့်လိုက်တယ် metrological data ကိုကြည့်ပြီးတော့ဝိုးလေဝဲတာဈေးတာမှာကြည့်ပြီးတော့မှတွက်လိုက်တယ်ဆိုရင်အပူကဘယ်လောက်ဆိုရင် 9/5 အဲ့တော့မှ TI ရဲ့ equation ကဘယ်လိုပေးထားလဲဆိုရင် 7.6 minus 0.31 T average အဲ့7/6 minus 0.95 into 0.31 အဲ့ဒါဆိုရင် TI ရဘလောက်ရှိလဲဆိုရင် 20.55 ရှိတယ်။အဲ့ပြီးတော့မှဒါလေးရှာတော့မယ်။ရှာမယ်ဆိုရင် summation UA summation UA ဆိုတော့နော် TI နဲ့ TN နဲ့ N ကဒါ gain ပဲ။ဒါ TI တန်ဖိုးက 20.55 minus T average က 9.5 into n n တဘူကတော့ဘာဆိုရင်ဒီနံပါတ်တက်ဒေးနာပါအဲ့တော့ဇူလိုင်လမှာ31ရက်ရှိတယ် n က31ဇူလိုင်မှာ31 day ဒါကဂိမ်းပြီ
เนาะဒါတော့ TI မဲ့ TAN အဲ့ဒါ .0864 ဒါရကိသေးပြီးတော့မှ U နဲ့ A နဲ့မြှောက်တာတွေအကုန်ပေါင်းမယ် U နဲ့ A နဲ့ပြောပါစစ်စစ် wall wall ရဲ့ U တန်ဖိုးသည် .5 တိုင်းရှိနေတယ် wall ရဲ့ area 39.2 ဒါ wall အတွက်အမို့ U တန်ဖိုးက .6 area က20.7လားနောက်တစ်ခါကြမ်းချင်း flow ယူတာဘော20 area ကအဲ area ဘော20ယူတာဘော0.41 plus window area ဘော4ယူတာဘော6.57အဲအားလုံးပေါင်းပြီးတော့တွက်လိုက်တွက်လိုက်တဲ့ဆိုရင်စုစုကအပူဘလောက်သွားလဲဆိုရင် 7709.26ဆိုရတယ်မေဂါကျိုးစာရတယ်ဒါပါလဲဆိုရင်ဒီအိမ်ထဲဝင်မှာအခုချိန်ဘယ်လောက်ဖြတ်တန်းတယ်ဆိုတာကိုတွက်ချက်တယ်ပြီးဖြစ်တယ်အဲဒီမှာရှိတဲ့တော့ပုံစံနဲ့ပတ်သက်တော့တွက်တယ်ပါဆိုရင်အခုချိန်ဘယ်လောက်ဖြတ်တန်းတယ်ဆိုတာကိုတော့အိမ်တစ်ခုကိုတွက်တယ်တွက်တဲ့ခါမှာဆိုရင်เนาะဒီအိမ်ကနေပြီးတော့နယံနေအမိုးတွေเนาะပတင်းပေါက်တွေကနေပြီးတော့အပူဘယ်လောက်ဖြတ်တန်းလဲဆိုတာကိုတွက်ရမယ်အဲအဲ့လိုဖြတ်တန်းတဲ့အပူကိုသိပြီးမှသာရင်air condition ကိုဘယ်လိုတက်ရမလဲဆိုတာကိုဖော်ပြမှာဖြစ်တယ်ဆိုတော့ this problem we had to calculate the heat loss for the simple one room house the particular given the length of the house is a 5 meter width is a 4 meter so thickness of tile are 90 millimeter cable with 0.81 roof of this are 15 degree slope and thickness of plaster board is 30 millimeter and a cable with 0.17 and also the wall is ak value is 0.13 k is a heat transfer coefficient value and concrete thickness is 200 mm outside air is a resistance is 0.12 meter square kelvin per watt inside air is 0.04 meter square kelvin per watt this is given and also the 1 meter square window is located on the east of the wall so ceiling height given the 2.4 meter so those are the given so we have to calculate how much heat transfer into the building.So firstly, we sketch a building of 4 meter by 5 meter, 2 by 4 meter high, and these are 4 windows. So those things we got. And then firstly, we have to calculate the total heat sensor value of the wall. So that will be the R out, R1, and R in, all combination of R total. So therefore, the outside air resistance is 0.12, inside air resistance is 0.04, and wall is 1.528, because of this, where you got the 1.528 is a resistance of wall is a thickness of the wall divided by K. Thickness is a 200 millimeter. So this is a 200 millimeter concrete divided by K value. So the 200 multiplied by 10 power minus 3 K divided by 0.10, 1.528. So here you got the R today, 1.699. So the U equal to 1 by RD, so 0.59 we got. And also that we also need to calculate wall area. Wall area is 4 by 4 multiplied 2 by 4. So that this is that we subtract the window area. So 4 by 2 by 4 minus 1.So this side, two sides, so multiply with 2. Similarly, 5 meter by 2 by 4 meter. So 5 multiplied by 2 by 4, we subtract the 1 meter square. Then two sides, so multiply with 2. So this is where we find the total wall area. So we got is 39 by 2 meter square. This is where we got the wall area. In the meantime, this is the wall you will do 0.59. Then we also have to calculate the roof. Roof is a...When there's a heat coming from the outside into the building, so firstly, it passing through the outside air is resistant. After that, this is for the, this is tile. The resistance is 0.02. And here, inside this air, 1.36. And here is a ceiling, resistance is 0.08. Those are the constant value given. Inside is a 0.016. Those things have to be calculated. Those things have, those heat resistance are the,Here passing through the door resistance. Therefore, the 0.04, 0.02, 1.36, 0.08, 0.16, you got the 1.66. So U is a 1 by RD, you got the 0.6 watt per meter square Kelvin. So this is for the U value of the wall roof we can calculate it. After that, you have to calculate the area of the roof. Area of roof is a given the 15 degree. This is this side, 2 meter. So this is 4 meter. So this is height 2 meter. 15 degree means
This is the adjacent side. This is higher than you. So the adjacent by higher than you, we got that this L. This L multiplied 5 meters, so you got the area. But root is the two side. So multiply 2, you got 20 by 7 meters squared. So area of the root is 20 by 7 meters squared. You value it by say 1 bar meter squared Kelvin. In the meantime, we also need to calculate the flow. Flow is the area is 4 by 5. You value it by 4.1. Window. Window is a glass. Glass you value ever 6.17. Area of the window, there are 4 windows. Each got that 1 meter square area. So that 4 multiplied 1, you got that 4 meter square. Then we also had to calculate that this equation. We had to substitute in this equation. Summation UA, TI minus TA, and into pi 0 is 4. So in this case, the N is a number of days in the July. So July got 31 days, so N value, you get substitute at 31. Pi 0 is a 4 constant, TI and TA is a F temperature. Firstly, TI value is a 75.6 minus 0.31 T average. T average is, we calculate the average temperature. So the maximum temperature plus minimum temperature divided by 2 is the average temperature for the July. Those values is a maximum 13.3, minimum 5.7 divided by 2. Those are you can get from the meteorological data. Then this is what you got the average temperature 9.5. So the TI value, the average is a, we substitute here, 75.6 minus 0.31 T average, so you got 20.55. Those things are you can substitute here. So TI minus T average, 20.5 multiplied minus 9.1, 31 day, 0.0874. And we had to add the UNA's calculation. In this case, U value for the wall. U value for the wall is 0.59. And area of the wall is 39.2. And U value for the roof. So roof is here, 0.6, area is 20 by 7. 0.6 is 20 by 7. U value for the flow, 4 by 5, 20. And area is 20, U value is 0.41. And also the window, U value is 6.17, area 4. Then we start calculating 709.26 megajoule. So this is the way we calculate for the all the heat transfer we can calculate that. And now, hello, apuri, tuat di lama, hello, tuat di ada apuri lama, no? Lea ventilation doang, air ventilation doang, hello, air ventilation ya ada, hau masa bi tuat, tuat di apa ni? Hello, si dia apuri, no? Tapi ibu sampai tuat. Lele baru lode, ya lele baru lode so ini air liar belok kuat mungkin so ini air ventilation. QVD AC into V into TI minus T average and into 0.0286. Tapi so ini belok air ventilation kuat mah. Hello, AC R, air chamber hour. Hello, now do I be hello? No, 1.5 unit. Nature ventilation volume. The power line is the same as we know. Nature ventilation on 1.5 unit. Do they are not? คุณอาจจะได้ไม่ดูเลยอ่ะเอียดูโลชินี่เลยแม้นจะเพลย์ไรตาโฟมิดาไฟมิดาดูไปโฟมิดาวิอาไฟเกอร์โฟเย่ดูไปโฟเย่เมียวแล้วสิดูเลยดูเลยยามเนาะแล้วทุกว่าที่ไอเนี่ยที่เอเวอร์ริกาลูกุนัสตัวแข็งดี ที่ไอ้เราเปล่าชีเดสุ่ยทเวนตี้ไฟฟ์ไฟฟ์ที่เอเวอร์ริกาไนน์ไฟฟ์ไฟแต่คุณน่ะบอกสามตัวแค่บีบีเอเวอร์ริกาเราจุลัยน่าชีเดตัวตัดอีกวันแล้วไอ้ยามาสิที่เราชีเดอปูริโอเตสังเป็นไหนบ่ด้วยเปล่าเอเวอร์ริกาชีลูกเป็นสุ่ยคิวบิโอตัวไหมเอชิมาวาวาวาไวไฟฟ์ฟอร์ลุงการ์ดที่มาจัดได้ไหมไฟเกอร์โฟเย่ดูไปโฟเย่เหมียวไหมที่ไอ้เราดีเอเวอร์ริก
နောက်နေ့မှာတော့
နောက်နေ့တွေကတော့တိတ်ပြတ်စားတော့တိတ်မရှိတော့ဘူးတခြားတဲ့ပတ်သက်တဲ့ POD သဘောတွေကိုလည်းရှင်းပြရုံပဲရှိတော့တယ်နော်အဲကွန်နေဒါ heat transfer နဲ့လုပ်တဲ့ပတ်သက်တာတွေပတ်သက်လို့အခြေခံသဘောတရားတွေကိုလာပြပြရတာဖြစ်တယ်အဲ့တော့အာဒါပြည့်နာမယ်နော်မြန်မာစာတော်ကြီးညနေနော်လေးလိုက်ခွဲပါပါလေအခုပဲရေရှိနေအောင်ကြည့်သူကတော့နှစ်ချက်၄ပါးရှိပြီပါလေအဲ့တော့၄လိုက်ခွဲတော့မှပြန်ဆမယ်ပြန်ဆပြီးတဲ့ခါမှာတော့အင်ဂျင်နီယာလေးမက်သမက်တစ်ကိုစက်တင်မှာဖြစ်တယ်အမေရိကသင်ခဲ့တာကတော့ Fourier series ရောက်တင်တယ်အဲဒီနေ့ကတော့differential equation ကိုတင်မယ် ordinary differential equation ဒါကတော့ BE ဘီဇက်သမားရဲ့သင်ရမယ်အခုသင်ခဲ့တဲ့ Bayesian service calculation heat transfer calculation ကတော့ decibel အားလုံးပဲစိုက်တယ် electrical mechanical စေးပဲ diploma or degree သမားတွေရောစိုက်တယ်ပြီးတော့နော်၄လိုက်ခွဲဘာမှဆန်စုံ၄လိုက်ခွဲ၅လိုက်တော့မှတင်မဲ့နော်ဟို engineering math ကတော့ B တက်နဲ့ B သမားတွေအတွက်ဖြစ်တယ်ဟုတ်ပြီနော်အဲ့တော့နော် B တက် B ရဲ့တက်မဲ့လူတွေက၄လိုက်ခွဲမှပြန်ပြီးတော့နော် online ပြန်ဝင်ကြည့်ပါ